င်္ဂလာပါတပတ်အတွင်းစီရီသတင်းသုံးသပ်ချက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်တပတ်အတွင်းမှာဖြစ်ပွားခဲ့တဲ့ပြည်သူခုခံတွန်းလှန်စစ်ရဲ့အခြေအနေတွေနဲ့အချက်အလက်တွေကိုစူးစီးသုံးသပ်တင်ဆက်ပေးသွားမှာပါကျွန်တော်ကတော့အစီအစဉ်တင်ဆက်သူခွန်းအောင်ပါဩဂတ်စ်လဒုတိယပတ်အတွင်းမှာတော့နိုင်ငံတော်စစ်ရေးလှုပ်ရှားမှုတွေထိတွေ့တိုက်ပွဲတွေပုံမူအားကောင်းလာခဲ့ပြီးတော့စူးစီးထားတဲ့မှတ်တမ်းတွေရကချင်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း3ပွဲ၊ကရင်နီ၊ကယားပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း22ပွဲ၊ကရင်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း5ပွဲ၊ချင်းပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း4ပွဲ၊စကိုင်းတိုင်းမှာထိတွေ့တိုက်ပွဲပေါင်း16ပွဲ၊တနင်္သာရီတိုင်းမှာထိတွေ့တိုက်ပွဲပေါင်း11ပွဲ၊နေပြည်တော်မှာထိတွေ့တိုက်ပွဲပေါင်း3ပွဲ၊ပဲခူးတိုင်းမှာထိတွေ့တိုက်ပွဲပေါင်း5ပွဲ၊မကွေးတိုင်းမှာထိတွေ့တိုက်ပွဲပေါင်း18ပွဲ၊မန္တလေးတိုင်းမှာထိတွေ့တိုက်ပွဲပေါင်း6ပွဲ၊မွန်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း11ပွဲနဲ့ရှမ်းပြည်နယ်မှာထိတွေ့တိုက်ပွဲ10ပွဲတို့ဖြစ်ပေါ်ခဲ့ပါတယ်။ကချင်ပြည်နယ်မှာ KIA PDF ပူးပေါင်းအဖွဲ့တွေနဲ့စစ်ကောင်စီ SNA ပါတဆာပူးပေါင်းအဖွဲ့တွေကြားထိတွေ့တိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့စခန်းသိမ်းတိုက်ပွဲတွေဖြစ်ပေါ်လာတဲ့အထိပုံမှုပြင်းထန်လာပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ9ရက်နေ့နံနက်အစောပိုင်းကကချင်ပြည်နယ်ဖားကန့်ကတိုင်းတောင်စစ်ကောင်စီတပ်စခန်းကုန်းကိုကချင်ပြည်လွတ်မြောက်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် KPDF ပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်နမ်မော်တာမခန်သွားလမ်းပေါ်ကအင်အားတရာဝန်းကျင်ရှိတဲ့ကတိုင်းတောင်စစ်ကောင်စီတပ်စခန်းကိုဩဂတ်စ်9ရက်နေ့နံနက်9နာရီမှာ KIA တပ်မဟာကိုလောက်ခန်တပ်ရင်း2631နဲ့ KPDF ပူးပေါင်းတပ်ဖွဲ့တို့ကတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သလိုနံနက်7နာရီအချိန်မှာတော့စစ်ကောင်စီတပ်စခန်းကိုပူးပေါင်းတပ်ဖွဲ့တို့ကသိမ်းပိုက်နိုင်ခဲ့ပြီးတော့လက်နက်ခဲယံမြောက်များသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲအတွက်စစ်ကောင်စီတပ်မိသားစုဝင်တွေနဲ့စစ်သားတချို့ကိုလည်းအရှင်ဖမ်းဆီးရမိခဲ့ကြောင်းကချင်စစ်စင်ရေးသတင်းရင်းမြစ်တွေကဆိုပါတယ်တိုက်ပွဲမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။ကချင်စကိုင်းအဆက်ကိုရေချောင်းကုန်းချောင်းကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားမှာလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ကယင်နီ၊ကယားပြည်မှာလည်းကယင်နီတပ်ပေါင်းစုကတင်ပိုက်ထားတဲ့မဲဆဲမျိုးနယ်ကိုပြန်လည်တိုက်ခိုက်တင်ပိုက်နိုင်ရေးကယင်နီရဲ့အဓိကမိန်လမ်းမကြီးများကိုထိန်းချုပ်နိုင်ရေးနဲ့ဒီမော့ဆို၊ဖရူဆိုလန်၊ဖဲခုံ၊လိုင်ကော၊စီဆိုင်လိုင်ကော၊စတော်လမ်းမကြီးကိုထိန်းချုပ်နိုင်ရေးဩဂတ်စ်လဇာမဆာရဲ့စစ်ကြောင်းများထိုးလာတာကြောင့်ထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်ပေါ်နေပါတယ်ပြီးခဲ့တဲ့ဩဂတ်စ်လ10ရက်နေ့မှာဖြစ်ပွားခဲ့တဲ့ဒီမော့ဆိုငွေတောင်ရွာတစ်တိုက်ပွဲမှာအင်အားများစွာနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဘက်ကအထိနာခဲ့ပြီးအရာရှိ2ဦးနဲ့တပ်သား24ဦးအထိသေဆုံးခဲ့တဲ့အပြင်လက်နက်ခဲယံများစွာလည်းဆုံးရှုံးခဲ့တယ်လို့စစ်တပ်သတင်းရင်းမြစ်တွေနဲ့ KNDF ထံကသိရှိရပါတယ်ဒါအပြင်ဩဂတ်စ်17ရက်12ရက်နေ့တွေမှာလည်းဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲများမှာလည်းစစ်တပ်ဘက်ကအကြဆုံးများခဲ့ပြီးတော့လက်နက်ခဲယံများစွာသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်တပတ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာတပ်မ55လက်အောက်ခံတပ်ရင်းတွေတဲကဒုတိယတပ်ရင်းမှုအပါအဝင်အရာရှိ3ဦးသေဆုံးခဲ့ပြီးတော့ပစ္စတို3လက်အပါအဝင်လက်တန်24လက်နဲ့ခဲယံများသိမ်းဆည်းရရှိကြတယ်လို့ဆိုပါတယ်ကရင်ပြည်နယ်မှာလည်းနမဲကျော်လက်ခတ်တောင်တိုက်ပွဲအပါအဝင်ထိတွေ့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်ဩဂတ်စ်လဒုတိယတပတ်လုံးစစ်ကောင်စီနဲ့ BGF ပူးပေါင်းတပ်ဖွဲ့တွေဟာ KNLA ပူးပေါင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့မြောက်ရီလက်ခတ်တောင်ကိုပြန်လည်ရရှိရေးအကြိမ်ကြိမ်ထိုးစစ်ဆင်နေခဲ့ပါတယ်။အင်အားအလုံးအရင်းနဲ့မြေပြင်ထိုးစစ်တာမကပဲ MI-35 ရဟတ်ယာဉ်တွေ Fighter Jet တွေကိုအသုံးပြုပြီးတော့လေကြောင်းကပါဘုံကျဲထိုးစစ်ဆင်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်23ရက်နေ့မနက်အစောပိုင်းကစပြီးတော့စစ်ကောင်စီလက်အောက်ခံတပ်တွေအလုံးအရင်းနဲ့ထိုးစစ်ဆင်လာတာကို Cobra စစ်ကြောင်းအပါအဝင် KNLA ပူးပေါင်းတပ်တွေကခုခံတိုက်ခိုက်ခဲ့ရမှာထိုးစစ်ဆင်လာတဲ့စစ်ကောင်စီနဲ့ BGF တပ်တွေအကြဆုံးများစွာနဲ့စုခွာထွက်ပြေးခဲ့ကြပြီးတော့လက်နက်12လက်အပါအဝင်ခဲယံအမြောက်များစွာတင်စီရရှိခဲ့ပါတယ်။ဒါအပြင် KNLA ဘက်ကအလင်းဝင်ခိုလုံလာသူစစ်ကောင်စီတပ်သားတွေလည်းရှိနေတယ်လို့ Cobra စစ်ကြောင်းကဗိုလ်တာဘောကဆိုပါတယ်။စစ်ကောင်စီမြောက်ရီစခန်းကုန်းကနေ120မမနဲ့အချက်300ကျော်ပစ်ခတ်ပြီးတော့ဒေးချောင်းကပါထိုးစစ်ဆင်ခဲ့တာကြောင့်လက်ခတ်တောင်တာဝါတိုင်းအပါအဝင် ZD ပထိုးနဲ့တာသနီကအဆောက်အဦတချို့ပျက်စီးခဲ့ပြီးတော့ KNLA ပူးပေါင်းတပ်ဖွဲ့ကရဲဘော်2ဦးလည်းလက်နက်ကြီးထိမှန်ကြဆုံးခဲ့ပါတယ်။ကရင်ပြည်နယ်တပ်မဟာ1တပ်မဟာ2တပ်မဟာ3နဲ့တပ်မဟာ9နယ်မြေတွေမှာလည်းထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်ပေါ်နေပြီးတော့စစ်ကောင်စီတပ်တွေအကြဆုံးများနေတယ်လို့ဒေသသတင်းအရင်းမြစ်တွေကနေဆိုပါတယ်။ချင်းပြည်နယ်ဖလန်းမြို့မှာလည်းဩဂတ်စ်လ12ရက်နေ့မနက်ပိုင်းကခလာရ268စခန်းကိုချင်းကာဝေးပူးပေါင်းတပ်တွေကဝင်ရောက်သိမ်းပိုက်နိုင်ခဲ့ပြီးတော့တိုက်ပွဲအတွင်းမှာစစ်တပ်ဘက်က6ရောက်သိမ်းဆုံးပြီးတော့7ရောက်ဒဏ်ရာရက 0.5 စက်ကြီးတလက်အပါအဝင်လက်နက်ခဲယံအမြောက်များစွာကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ချင်းကာဝေးရဲ့သတင်းရင်းမြစ်တွေကဆိုပါတယ်လက်ရှိမှာလဲချင်းပြည်နယ်တဝမ်းလုံးမှာစစ်ကောင်စီတပ်တွေနဲ့ချင်းကာကွယ်ရေးတပ်တွေအကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးတော့စစ်ရေးအခြေအနေဆက်လက်တင်းမာလျက်ရှိပါတယ်။ဒ
ဒီတိုက်ပွဲမှာချင်းကာဝေးရဲ့ပူပေါင်းတပ်တွေဘက်ကလည်းဒုတိုင်ရင်မှုတအူကြဆုံးပြီးတော့ထိခိုက်ဒဏ်ရာရသူအနည်းငယ်ရှိခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေကသိရပါတယ်။ စကိုင်းတိုင်းမှာတော့တိုင်းမြို့တော်မုံရွာမြို့အပါအဝင်မြို့နယ်အများပြားမှာပျောက်ကြားတိုက်ခိုက်မှုတွေထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်ပေါ်နေပြီးတော့နှစ်ဖက်အကြဆုံးတွေရှိနေပါတယ်။ဩဂတ်စလ12ရက်နေ့ကစလို့မုံရွာမြို့ပေါ်မှာရှိတဲ့စစ်တပ်တပ်ဆွဲနေရာတွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေက drone နဲ့ဘုံးကျဲတိုက်ခိုက်တာမျိုးတွေရှိပြီးတော့စစ်ကောင်စီအဆောက်အဦးတွေစကားစလက်အောက်ခံရဲတပ်ဖွဲ့ဝင်တွေထိခိုက်မှုရှိခဲ့တယ်လို့သိရှိရပါတယ်။ ကနေမျိုးနယ်အတွင်းမှာလည်းဩဂတ်စ်ဒုတိယပတ်အတွင်းထိတွေ့တိုက်ပွဲတွေမှာစစ်ကောင်စီတပ်သား10ဦးကျော်သေဆုံးခဲ့ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုက KLG တပ်ခွဲမှုတအူးလဲကြာဆုံးခဲ့ရပါတယ်။စစ်ကောင်စီနဲ့ပြူစောတိတပ်ဖွဲ့တွေဟာစကိုင်းတိုင်းနေရာအနှံ့ပြားမှာစစ်ကြောင်းထိုးနေပြီးတော့ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေပါတယ်။နေပြီးတော့ဘူမတန်တောင်တိုက်ပွဲကလည်းဒီတစ်ပတ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲမှာထင်ရှားတဲ့တိုက်ပွဲတစ်ပွဲပါ။ ဩဂတ်စ်လ10ရက်နေ့မနက်ပိုင်းမှာပြည်မနာမြို့နယ်ဘူမတန်တောင်ကနေပြည်တော်နယ်နိမိတ်ဆောင်စခန်6656နဲ့စခန်းငယ်နှစ်ခုကို NDTF နဲ့ PDF အလဲပိုင်းဒေသပူးပေါင်းတပ်ဖွဲ့တွေတပြိုင်တည်းထိုးစစ်ဆင်ခဲ့ကစစ်ကိုစစ်ကြောင်းကိုပါမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်သား14ဦးထံမှနေသေဆုံးခဲ့ပြီးတော့တရင်မှုရဲ့ပစ္စတိုတလက်အပါအဝင်လက်နက်14လက်နဲ့ခဲယမ်းတွေရရှိခဲ့ပါတယ်။ ထိတွေ့တိုက်ပွဲတွေဟာနေပြည်တော်ဒေသအထိပြင်းထန်လာနေပြီဆိုတာကိုမီးမောင်းထိုးပြနိုင်ခဲ့တယ်လို့လဲပိုင်းတိုင်းစစ်ဒေသကတာဝန်ရှိသူတဦးကဆိုပါတယ်။ဩဂတ်စ19ရက်နေ့ကဖြစ်ပွားခဲ့တဲ့ဘကိုးတိုင်း KNLA တမန်အင်းကုန်းတိုက်ပွဲကလည်းတပတ်အတွင်းထင်ရှားတဲ့တိုက်ပွဲတစ်ပွဲပဲဖြစ်ခဲ့ပါတယ်။ KNLA နဲ့ PDF အထူးကွန်မန်ဒိုစစ်ကြောင်းတွေဟာတမန်အင်းကုန်းရွာမှာယာယီတပ်ဆွဲထားတဲ့စစ်ကောင်စီအခြေစိုက်နေရာကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့တိုက်ပွဲမှာစစ်ကောင်စီတပ်သား30ကျော်သေဆုံးပြီးတော့24ကျော်ထိခိုက်ဒဏ်ရာရခဲ့တဲ့အပြင်လက်နက်24လက်ပါသိမ်းဆည်းရရှိခဲ့ပါတယ်။ ရန်ကုန်မြို့နယ်နိုင်ပိုင်းအတွင်းသွားလို့ရတဲ့နေရာတွေမှာတော့တိုက်ပွဲပြင်းထန်နေပြီးတော့ပြည်သူ့တပ်တွေအသာစီးရနေတာဟာစစ်ရေးခြေလှယ်နောက်တစ်ဆင့်တက်ချင်းရဲ့လက္ခဏာတွေပဲလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်။မကွေးတိုင်း၊မန္တလေးတိုင်း၊မွန်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာလည်းထိတွေ့တိုက်ပွဲတွေခက်စိတ်စိတ်ဖြစ်ပေါ်နေပြီးတော့ဒီလာထ
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ဒီနေ့ရဲ့ပြည်ပကြီးတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ခရီးရန်အလေးနဲ့ တပတ်အတွင်းစစ်ကောင်စီအခြေစိုက်စခန်း၃ခုထပ်မင်းနဲ့တင်ပိုင်နိုင်ခဲ့ပြီးတော့စစ်ကောင်စီဘက်က၅ရောက်လင်းဝင်လာခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။